내가서른나서라미안원래로코이유다모부이두대내가서른나서다쓰다가도공대카이코이유대가오냐카메로뼈씨못칸네저놈을못칸고카메라를못칸네그럼저놈네부어마보지하옹님묘진하나이간로어찌뇨뼈씨못사야우리뽕마9 9까지네ထောင်နဲ့6နှစ်ကျော်ချမှတ်ခံခဲ့ရပြီးပြီးခဲ့တဲ့2022ခုနှစ်ဩဂုတ်လမှာပြန်လည်လွတ်မြောက်လာခဲ့ပါတယ်။2019ခုနှစ်ကပြုလုပ်တဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဟောပြောပွဲတွေမှာသူ့ရဲ့ဟောပြောချက်တွေဟာစစ်ကောင်းဆောင်တွေကိုဂုံတိတ်ခါကြစီတယ်ဆိုပြီးသူဟောပြောခဲ့တဲ့မြို့နယ်လေးခုမှာပုံမှန်9 9ကကြီးနဲ့ဆွဲဆိုခံရတာပါ။အဲဒီနောက်မှာတော့ရန်ကုန်မြို့အင်းစိန်ထောင်နဲ့တနင်္သာရီတိုင်းကော့တောင်းထောင်တွေမှာ3နှစ်ကျော်နေထိုင်ခဲ့ရပြီးပြန်လည်လွတ်မြောက်လာခဲ့ပါတယ်။သူရဲ့နေရှင်မှာစစ်ကောင်စီတပ်သားတွေရဲ့စောင့်ကြည့်ခံရမှုကြားကနေရန်ကုန်မြို့ပြပျောက်ကြားတပ်ဖွဲ့ဝင်တွေကလေးလာကြအစီအစဉ်ဆွဲပြီးဘေးကင်းလုံခြုံတဲ့နေရာကိုပို့ဆောင်ပေးခဲ့တယ်လို့သူကပြောပါတယ်။အာဏာသိမ်းပြီးနှစ်နှစ်ကျော်မှပြန်လည်လွတ်မြောက်လာတဲ့နိုင်ငံရေးတက်ကြွလှုပ်ရှားသူဗိုလ်ကြီးဟောင်းနေမျိုးစဉ်ကိုလက်ရှိတော်လှန်ရေးအပေါ်အမြင်စစ်ကောင်စီတပ်ထဲကသူ့ရဲ့မိတ်ဆွေဟောင်းတွေအတွက်ပေးကျင်တဲ့သတင်းစကားနဲ့သူ့အတွေ့အကြုံတွေကိုမြန်မာနောင်းကတွေ့ဆုံမေးမြန်းထားပါတယ်။ပထမဆုံးမေးချင်တာကစစ်ကောင်စီကသူ့ကိုဆန့်ကျင်တဲ့သူပေါင်းတောင်းတဲ့ချီကိုဖမ်းထားတယ်။အဲပြီးလို့ရှိရင်စစ်ကောင်စီတပ်သားတွေကလည်းတောင်းတဲ့ချီတဲ့ပြည်သူနေအိမ်တွေကိုမီးရှို့တယ်။နောက်လူပေါင်းရာနဲ့ချီပြီးတော့တေဆုံးစေတဲ့ဒီလေကြောင်းတိုက်ခတ်မှုတွေကိုလုပ်တယ်ပေါ့ဗျာ။ဆိုတော့စစ်စည်းကမ်းနဲ့ပတ်သက်ပြီးတော့စစ်သားဟောင်းတယောက်အနေနဲ့ဗာများပြောချင်တယ်လေဗျာ။နောက်တစ်ခုကပခုံးပေါ်တင်ထားတဲ့တပတ်ကဗာများသတင်းစကားပါချင်တာပါလဲ။ဒီဟာလေးကဗာလဲဆိုတော့ကျွန်တော်တို့ Best Number 39ပေါ့နော် Defense Service Academy စစ်တပ်သူရဲ့ကျောင်းစင်းနဲ့ချင်းချင်းကြားထဲမှာမတ္တရာဖြန့်ဝီတဲ့မတ္တရာတပတ်ကလေးပေါ့နော်ဒီရဲ့တစိကြီးတွေတစိရဲ့ကျွန်တော်တို့ရဲ့ anniversary ဘယ်နှစ်နှစ်မြောက်ရောက်ပြီဆိုတဲ့ဟာရဲ့ကျွန်တော်တို့ best number 39ဆိုတစိပေါ့ကျွန်တော်တို့ဖတ်ချင်းပေါ့ကျွန်တော် BC 29444ကြီး29444ပေါ့ကျွန်တော်ဖတ်ချင်းဆိုခုစတိုင်းမှုတွေအစင်တီရောက်နေပါတယ်ပြီးတော့လက်ရှိရှိတဲ့တိုင်းမှုအားလုံးဟာကျွန်တော်ကောင်းကောင်းသိတဲ့လူတွေပါအကြောင်းမှာတစ်နှစ်နှစ်နှစ်သုံးနှစ်အဲဆုံးမိခဲ့တဲ့စတဲ့သူမမိခဲ့တဲ့လူပါအဲတော့ကျွန်တော်ကဒီနေရာမှာပေါ့လေအဲစစ်တပ်သူစင်းတယောက်အနေနဲ့ရောတိုင်းပြည်ကိုအရန်ချစ်ခင်မြတ်လို့တဲ့စစ်သားကောင်းတယောက်အနေနဲ့ရောပေါ့နော်ကျွန်တော် message လေးပေးချင်ပါကျွန်တော်နောက်ဆုံးတန်းဆောင်ခဲ့တဲ့တပ်မတော်တပ်ထင်းတက်ကဆောင်ပုတ်ကိုလက်ရှိကျွန်တော်တငယ်ချင်းတွေရောတပ်ထဲမှာတာဝန်ထမ်းဆောင်နေသောပုတ်ကိုရောကျွန်တော်တန်ပြန်ပြီးတော့လှူဆောင်လိုက်ချင်တပ်မတော်တပ်ထင်းတက်ကဆောင်ပုတ်ကစစ်စည်းကမ်းဒီတပ်မတော်ဤကျော်ယူဖြစ်တယ်နော်စစ်စည်းကမ်းဒီတပ်မတော်ဤကျော်ယူဖြစ်ကျော်ယူဆိုတာလူတယောက်အတွက်တရားတစ်ခုအတွက်ကမဖြစ်မနေအရေးကြီးဆုံးကျောင်းရုံးမရှိရင်ကျောင်းရုံးမဲ့မွေလောက်ကျောင်းရုံးမဲ့တရဝါမွေလောက်ပဲသွားဘာမှကျွန်တော်တို့ဒီကျွန်တော်တို့လူတရဝါတွေနည်းနည်းအဲဒီကျောင်းရုံးမရှိဘယ်မှရက်တည်မနိုင်ဘူးပေါ့နော်ဟုတ်အဲ့တော့တမရတီးရဆိုတာလက်နက်ကင်လူတက်တဲ့လက်နက်တွေကိုင်ဆောင်ထားရတဲ့စီးနဲ့ကန်းနဲ့အမိတ်နဲ့နာခံမှုနဲ့ကျင့်ဝတ်နဲ့ခုတ်တော့ခွန်တက်ဆိုတဲ့နိုင်ငံသားပြဋ္ဌာန်းတော်ပြည်တွင်းတမရပြဋ္ဌာန်းအားလုံးနဲ့ပြေဝအောင်ဆောင်ကျင်းနိုင်မှသာလေဒီလက်နက်ကင်ထားတဲ့တပ်ဖွဲ့ကြီးဟာပြည်သူလူထုရဲ့အားကိုးယုံကြည်မှုကိုရရှိမှဖြစ်ပြီးပြည်သူလူထုကိုအမှန်တကယ်ကာကွယ်ဆောက်ရှောက်နိုင်တဲ့ပြည်သူတပ်မတော်တရားဖြစ်မှာဖြစ်ပါတယ်။ဟုတ်ကဲ့ဒီလိုစစ်စီကံမလိုက်နာတဲ့စစ်တပ်တစ်ခုကိုဦးဆောင်နေတဲ့ဦးဆောင်သူအပေါ်မှာတော့ဘာများပြောကျင်တယ်လဲဗျ။စစ်စီကံကတိတိကျကျပြဋ္ဌာန်းထားတာရှိပါတယ်။တိတိကျပြဋ္ဌာန်းထားတာကိုစစ်စီကံကိုပထမဆုံးစတင်ချိုးဖောက်တယ်လို့ကျွန်တော်ဆွဆွဲရမှာကလက်ရှိတရားမဝင်တော့တဲ့ကာကွယ်ရေးစီရင်ရာထူးကိုအတင်းအမလက်နက်နဲ့ဆက်လက်စုမှုထားတဲ့မင်းအွန်လိုင်းဖြစ်ပါတယ်။ဒီဘက်ဆချိုးဖောက်တာမနက်ကအနယ်လီဆိုရလဲဆိုမှဥပဒေအရပြဋ္ဌာန်းထားတဲ့အတိုင်းဆိုကာလုံဆိုတော့ခေါ်ပြီးတော့မှကာလုံအဖွဲ့မှအားလုံးသဘောတူညီချင်းနဲ့နိုင်ငံတော်သမ္မတကလက်မှတ်ထိုးပြီးတမတော်ကောက်ဝေးစည်းချုပ်ကိုတရားဝင်ခန့်အပ်ရဖြစ်ပါတယ်။သို့တော့သူ့ကိုမခန့်အပ်ချင်ဘူး။သို့တော့သူကဖယ်မပေးဘူး။ကာလုံမခေါ်ဖြစ်ဘူး။တတန်းလွန်သွားပြီ။ညနေပြောင်းအလန်းအယံပြောင်းသွားတဲ့သူဆက်ပြီးအုတ်ချိုအာနာကိုစိတ်ထား။နောက်ပြီးသူပြောလိုက်တဲ့စကားတစ်ခုကကျွန်တော်တို့စစ်တပ်ကိုကြောင်းစင်းစိတ်သက်ရှိတဲ့ Honor Never Surrender တိုင်းပြည်အတွက်အသက်ပင်တည်တည်ဆိုယုံကြည်ရှိတဲ့စစ်သားတွေရရှိတယ်အမှန်ကြည်ကွဲကြကောင်းပါတယ်။ဘာလဲဆိုတော့သူ့လောက်ရည်ရှင်းရှိတဲ့လူမရှိလို့ဒီယာတုကိုဆက်ယူထား။အဲ့တော့နောက်လိုက်တဲ့အလုံးကအယူတွေလား။ရည်ရှင်းမဲ့တဲ့သူတွေလား။အဲ့လိုတော့သူယုံကြည်မရှိဘူးလား။ तू ကလွင်းရင်ကျွန်တော်လူဦးဆောင်လို့မရတော့ဘူးလို့သူ့ကိုသူသဘောထားပြီဆိုကြ။ဒီလူတယောက်ရဲ့စိတ်ကျမ်းမာရေးမန်ဒယ်ဟောက်ကိုကျွန်တော်တို့ကောင်းကောင်းအကဲဖြတ်လို့ရပါဘူး။အဲ့တော့သူကစချိုးဖောက်တယ်။ပြီးတော့ကျွန်တော်တို့မှာစစ်ဥပဒေတွေရှိတယ်တမရောနီးဥပဒေရှိတယ်အဲ့ဒီကတချို့တော့အရေးကြီးတဲ့အချက်လေးတွေကိုသူ့အမိန့်တဘောနဲ့သူပြင်လိုက်တာရှိတယ်နော်ဥပမာ1958တမရောအဲ့ဥပဒေလို့ကျွန်တော်ထင်ပါတယ်အဲ့ဒီမှာပါတဲ့ဒီတမရောတရားလုံးရဲ့တကယ့်အရေးကြီးတဲ့အချက်ချာအတွေကိုအုပ်ချုပ်နိုင်တဲ့စီမံခန့်ခွဲနိုင်တာတာဝန်ပေးရနိုင်တဲ့ယာရုခန့်နိုင်တာလိုအပ်တဲ့စီကံတွေကိုထိန်းချုပ်နိုင်တာနိုင်ငံတော်သမ္မတဖြစ်ပါတယ်နိုင်ငံတော်သမ္မတဖြစ်ပါတယ်တကယ်တော့
ီသူရွေးချယ်တင်မြောက်တဲ့နိုင်ငံတော်သမ္မတကသာလေတမတော်ရဲ့အရေးရာအားလုံးကိုစီမံခန့်ခွဲပိုင်ခွင့်တမတော်ဦးစီးချုပ်ဆိုတဲ့လူကိုခန့်အပ်ပိုင်ခွင့်သူ့မှာရှိတာတို့တော့အဲ့ဒီဥပဒေကိုဘူပဲမင်းအောင်လှိုင်ကသူ့မှာဘာလုပ်ပိုင်ခွင့်လည်းမရှိဥပဒေနဲ့ဘာမှလည်းမကြည့်ဘူးနဲ့တစ်ချက်လုံးမင်းနဲ့ကသမ္မတဆိုတဲ့နေရာမှာတမတော်ကဝီဦးစီးချုပ်ကိုအစားထုတ်လိုက်ပြီးဆိုတဲ့ကလုံးနဲ့ဆပြီးတော့တမတော်ကိုပြန်ပြီးဆွဲလိုက်တာဥပဒေနဲ့မကြည့်ဘူးဒါကိုတိတိရဲ့နဲ့ဥပဒေနားလည်တော့တမတော်သားတွေကအလေးနဲ့စဉ်းစားပြီးတော့ဥပဒေနဲ့မညီပဲတမတော်တရားလုံးကိုပြန်ပြီးဆွဲထိန်းချုပ်လိုက်တယ်သူ့ရဲ့ကပိုက်ဆောင်သူ့ရဲ့မိသားစုတစုနဲ့သူ့ရဲ့ဝေသားမျှသားဆရာတစ်ဖက်တစုအတွက်ကိုပဲအခိုင်းခံလက်နက်ကင်တပ်ဖွဲ့ကပိုက်ဆောင်မာဖီးယားတပ်ဖွဲ့တစ်ခုတပ်ဖွဲ့အသွင်ပြောင်းပြီးတော့ပြည်သူလဲလိန်နိုင်ငံတကာလဲလိန်ပြီးတော့အခုသူ့လိန်နဲ့သူ့ရှုပ်ထုတ်သူပတ်မိပြီးတော့ဆက်ပေါက်ပိတ်နေတဲ့အနေအထားကိုရောက်သွားပြီးဆိုတာကိုလက်ရှိတမတော်တွေကလူတွေကိုကျွန်တော်တွေးစာသိမြင်စီချင်ပါတယ်ဆိုတော့ဥပဒေရှုထောင့်ကနေကြည့်ရင်အာဏာသိမ်းတာဥပဒေနဲ့မညီဘူးအာဏာသိမ်းပြီးတဲ့နောက်မှာလည်းလူခွင့်ရေးချိုးဖောက်မှုတွေဆက်တိုက်လှုပ်ဆောင်နေတာကိုကျွန်တော်တွေ့ရပါတယ်ဆိုတော့ဒီလိုစစ်တပ်တက်ရဲ့လာရဘာများဖြစ်မလဲဗျတမတော်ကိုပြန်ပွေးဆွဲထိန်းချုပ်ထားတဲ့ဖက်စစ်မင်းအောင်လှိုင်ရဲ့လက်အောက်မှာဆက်နေမယ်ဆိုရင်ဒုတိယ80ကျော်တည်စီတဲ့ပြည်ကြီးဒီကြီးရွာဘုံကျဲမှုမှဒီကလစတာဘုံတွေရှိပြည်စီမျိုးသတင်းတွေရရင်နောက်မှာလူထောင်ချီတောင်းချီတန်းချီသိရှိတပ်ဖို့တိလို့လာနိုင်ပါလေလို့ဖို့လဲစူးစမ်းနေတဲ့အနေအထားရှိပါဘာလို့သူတို့ထောက်ပေါက်ပြေးတော့သူထွက်ပြေးစရာလဲနိုင်ငံတချို့ပဲရှိပါတယ်သူနောက်မှာရှိတဲ့သူအတင်းမှာရှိတဲ့သူနဲ့ကက်ရက်ရှိတဲ့ဦးတန်းရွှေတို့အုပ်စုရွှေမန်းတို့အုပ်စုဘဦးသိန်းဆိုင်တို့အုပ်စုသူတို့ချင်းချင်းမှာရှိတဲ့လူတွေဂျားထဲမှာလဲယုံကြည်မှုမရှိဘူးတော့မင်းအွန်လိုင်းကိုရနေသူတိုင်းမှုတွေကိုယုံကြည်မှုရှိလို့ဥပမာတိုင်းမှုတယောက်ကိုဖမ်းပစ်တာဟိုကျုပ်ပြေဟိုလေဘန်တိုင်းမှုတယောက်ကိုဖမ်းပစ်တာဆက်ပြီးသူချင်းချင်းနဲ့ယုံကြည်မှုမရှိတော့အဲ့တော့လုံးဝဖီယိုဖီးရဲနဲ့စောစောကျွန်တော်ပြောလဲဆက်စည်းကံကျိုးပြတ်သွားပြီဖြစ်တဲ့အတွက်ကြောင့်ကြောယိုးမဲ့သွားပြီဖြစ်တဲ့အတွက်ကြောင့်ဒီတတဝါဟာနည်းနည်းတော့သွားနေနိုင်လိမ့်မယ်။သို့သော်သေးကြတဲ့ဒီနေ့နေ့မှာတော့တနေ့ရမှာပြိုပြက်ရင်နဲ့မုတ်ချတည်ဆုံးမှဖြစ်တယ်။ဘာလို့လဲ။အရေးကြီးဆုံးဖြစ်တဲ့ဆက်စည်းကံကိုဒူကရန်ဆာချိုးဖောက်တယ်။မျိုးစေဝါသုံးဆွဲနေလဲဒီလူနောက်ဆုံးမျိုးစေဝါတွေအရှံပဲတိုက်ကျွေးပြီးတော့လူတိုင်းစစ်စင်နဲ့ဘာကဘာတွေသုံးနေတဲ့စစ်စင်နဲ့နောင်ချိုးဘက်မှာပြီးခဲ့နှစ်ရက်သုံးကတိုက်နေတယ်ဆိုတဲ့သတင်းကိုကျွန်တော်ကြားရတယ်။တတ်သေးကိုလည်းညီပေါင်းစုံနဲ့တသားတစ်တီကျော်ရီကနေမရှိမနေရဆင့်ခေါ်ပြီးအတင်းဆက်ဆက်သွင်းလာတဲ့ရခိုင်ဖက်စစ်ဂျပန်တွေလောက်ခဲ့တယ်ဆိုတော့လွှဲရမျိုးတွေလောက်လာတယ်တွေ့ရအဲ့တော့ဘလူနီးနဲ့မှစိတ်သက်စီကံခံယူချက်ဒူးထောက်ခံမှုသူတို့မှာ no nothing လက်ရှိဖက်စစ်တပ်မှာမရှိတော့ဘူးစိတ်သက်မရှိဘူးခံယူချက်မရှိဘူးယုံချက်မရှိဘူးသူတို့မရှိတော့ဒူးထောက်ခံမှု wait အဲ့တော့တေးကြတဲ့အနည်းနဲ့အမြန်တနေ့နေ့မှာကြောက်ကိုကြဆုံးမှာပြက်ကိုပြက်စီးမယ်အခုကြည့်ပြီလေမလုံးမချုံတော့သူတို့ထောက်ခံနေတဲ့ရွေးကော်ဒူးညူမှုဆိုတဲ့ပုံကိုယ်တွေပဲကြည့်လေတဲ့ဒုဗုံမူကြီးဆိုတဲ့လူတွေပဲကြည့်နော်မြောက်ဟိုမှာမိုင်းသွားရှင်းတဲ့သူ့ထက်လေတဲ့နတ်တဲ့ဂျန်စီလေးတွေရဲ့ second step ဟောက်ခွေးကြောက်ပြီးသူတို့မှဘယ်နေအောင်မလုံချုံတော့ဘူးကျွန်တော်လည်းတီးခဲ့တယ်ကျွန်တော်လာကြိုတဲ့ရန်ကုန်တိုင်းတဲကိုလာကြိုတဲ့ PDF လေးတွေအစ်စီပဲမသိလို့ရှင်ဟိုဟဲ့ဟိုဂေါ်လီလိုလိုဘာလိုနဲ့သူလာကြတာဒါသူတို့အိမ်ထဲမှာအကုန်လုံးကြောက်နေတယ်ဟုတ်ကဲ့ຫນွေဦးတော်လန်ရေးလို့ပြောလိုက်ရင်ဒါ generation Z လို့ခေါ်တဲ့ဂျန်စီတွေရဲ့အခန်းကဏ္ဍကလည်းဒါမိထားလို့ရမယ်မထင်ပါဘူးဗျအဲကျွန်တော်ထပ်မေးချင်တာကလူခွင့်ရေးချိုးဖောက်မှုပေါင်းများစွာအတွေ့နော်တောင်ရှိတဲ့သူတယောက်ဒါမှမဟုတ်ဒီပုဂ္ဂိုလ်ရဲ့ဥဆောင်မှုနောက်ကိုလိုက်နေတဲ့တက်မှုတက်သားတွေကိုပေါ့ဗာများပြောချင်တယ်လေဗျာဂျန်စီတွေကိုရှော့တွေ့မှားမယ်လို့မင်းအွန်လိုင်းကျွန်တော်ပြောချင်သို့တော့မင်းအွန်လိုင်းနဲ့သူ့စုဖွဲ့ကိုမှန်တယ်လို့ယုံကြည်ထောက်ခံတဲ့လူတွေဆိုတော့ကျွန်တော်ပြောချင်တယ်ခင်ဗျားတို့တမိုင်းနေမနှက်ဖြန်နေမှာအသက်ရှင်ရှင်နဲ့ပြုံးပြုံးရှင်ရှင်ဆက်နေခြင်းရင်လက်ရှိအချိုးတွေကိုပြင်ဖို့ကျွန်တော်နဲ့ဝိုင်းကူတော့ကျွန်တော်တို့တပတ်စင်တဲ့တင်ငင်းချင်းတွေရောတမတော်ထဲမှာတောင်းဆောင်တဲ့ပုဂ္ဂိုလ်တွေရောတမတော်ရဲ့အာဏာကိုရယူထိန်းသိမ်းမှန်ကွယ်မရှိတဲ့တက်တန်းလွန်ကာကွယ်ဥစည်းရုံးတောင်းအတင်းတမဆက်ယူထားတဲ့ဥပဒေစဖက်ဥပဒေချိုးဖောက်သူကိုအရေးယူနိုင်ဖို့အတွက်အကြီးဆုံးကိုယ်တိုင်ကချိုးဖောက်နေတော့သူ့ရေးယူမလို့မရှိတော့ကျွန်တော်တို့စုဖွဲ့ပြင်ဆင်ပြီးအရေးယူနိုင်ဖို့ကြိုးစားနေတာဖြစ်တယ်။နှစ်80ကျော်ဖြစ်လာတဲ့ပြည်တွင်းစစ်ကြီးကိုလုံးဝအပြီးတိုင်ချုပ်ငြိမ်းသွားပြီးတော့ကျွန်တော်တို့ပြည်တော်စုတိုင်းသားအလုံးလိုလားနေတဲ့ဖက်ဒရယ်ပြည်တော်စုနိုင်ငံတော်တစ်ဒီဆောက်ဖို့ကျွန်တော်တို့စူးစမ်းနေတာဖြစ်တယ်။ခင်ဗျားတို့ထင်နေသလို PDF တပ်ဖွဲ့တွေကနိုင်ငံတော်တည်ငြိမ်အေဂျင့်လုံကြီးကိုဖျက်ဆီးနေသူတွေမဟုတ်ဘူး။ခင်ဗျားတို့ယုံကြည်မိုင်မဲစွာလိုက်နေတဲ့မင်းအွန်လိုင်းရဲ့ဥပဒေမဲ့စစ်ရာဇဝမှုကျူးလွန်မှုတွေအပါအဝင်စစ်ဖက်ဥပဒေချိုးဖောက်မှုတွေအပါအဝင်လို့ရဲ့ဘောင်းဆောင်ကသာလေနိုင်ငံတော်ကိုဖျက်ဆီးနေစေတာသာဖြစ်တယ်။ခင်ဗျားတို့တဲကစိတ်သက်ခံယူချက်ယုံကြည်ချက်ပြည်သူထောက်ခံမှုကိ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 ုရနေသေးတယ်လို့ထင်ရင်သို့မဟုတ်စိတ်သက်စီကံယုံကြည်မှုရှိပြီးပြည်သူထောက်ခံမှုရကျင်တယ်လို့စိတ်လေးတွေရှိနေသေးတယ်ဆိုရင်ကျွန်တော်တို့ဘက်ကဥပဒေနဲ့ညီပူးပေါင်းလာဖို့အခွင့်အလမ်းတွေကျွန်တော်တို့ဖွင့်ပေးထားတယ်ဖွင့်ပေးသွားမယ်ကျွန်တော်ကိုယ်တိုင်ခင်ဗျားတို့ဆက်ပြီးတော့ကာဘာပေးနေအောင်ကြိုးစားမယ်ခင်ဗျားတို့ရုံရုံကြီးကြီးနဲ့ဖြစ်နေတဲ့ထပ်ပေါက်ပိတ်နေတဲ့ပြဿနာအချိန်မီစ
ဆင်ခန်းကြီးသွားနေကဲကောင်နဲ့မကောက်ယူနေတယ်ပုံယူနေတဲ့ဆင်ရိုင်းကြီးသွားတဲ့နောက်ခမရလို့ message မလိုက်ကြနဲ့တော့ပြေးကြတဲ့အနည်းနဲ့အမြတ်ကဘာရဲ့အေးအေးမဲနိုင်ငံတကာအေးအေးမူ PDF တပ်ဖွဲ့ဝင်တွေအားလုံးရဲ့တဖြည်းဖြည်းမာဗျူအောင်ချဲ့ထွင်တိမ်ပိုက်လာတဲ့မြို့ပြတိချီကက်လာတဲ့စိုးမှုမှုတွေနောက်ခမရတို့ထပ်ပေါက်ပိတ်နေပြီအဲ့တော့ကျွန်တော်တို့ဘက်ကိုညီပေါင်းစုံနဲ့စူးစမ်းပါချိတ်ဆက်ပါအဲ့တော့ကျွန်တော်အပါဝင် DSC စစ်တပ်ကတို့ဗုံတိတ်ခါကိုခမရတို့ပြန်လဲကာကွယ်ကဲတင်ခြင်းနဲ့ဆိုရင်ခုချိန်နဲ့ပြတ်သားတဲ့ဆုံးဖြတ်ချက်ကိုချက်ဘယ်ပါဆရနာဆိုတာမင်းအွန်လိုင်းလို့ခွေးယူတယ်မဟုတ်ဘူးတည်သူတို့ဘယ်ပါဆရနာဆိုတာစစ်တပ်ကတော့ဂုံတိတ်ခါဒီခွေးယူတဲ့ကောင်ကြောင့်ခင်ဗျားတို့ပျက်စီးမခံနဲ့ကျွန်တော်လက်မခံဘူးခင်ဗျားလက်မခံနဲ့အဲ့တော့ကျွန်တော်နဲ့ပူပေါ့မှာစစ်သားဆိုတာတိုက်ရဲတဲ့တည်ရဲတဲ့မှန်တယ်လုံရဲရင်ခံရရမယ်အမှန်တရားအတွက်ကိုငါအသက်ပင်တည်တည်ဆိုတဲ့အော်နာရှိရမယ်အော်နာဒုသားဖြောင့်မမှုရဲရင်မှုတည်သူရဲ့ချစ်ခင်လေးစားမှုငါအသက်နဲ့လဲပြီးဆောင်ထင်းမယ်ဆိုစစ်သားကောင်တယောက်စိတ်သက်ရှိမှစတဲ့ကောတောင်းရင်ဖြစ်တယ်နော်မောမမမတရားတာလုံနေမှန်တီးတီးနဲ့မိုးခါးရီတောက်ပြီးငါဆက်လုံမယ်ဆိုတဲ့မိုင်မဲသောယုံကြည်မှုမျိုးနဲ့ခမရတို့ကိုငွေထုတ်ပေးလိုက်တဲ့စတဲ့တော်ကိုလုံးဝသမိုင်းဆုံးနဲ့ညီကုန်းချုပ်တော့ခမရတို့ကိုယ်တိုင်မလုံမိပါစေနဲ့လို့ကျွန်တော်ပြောလိုက်ချင်ပါဟုတ်ကဲ့ကောင်းပါရင်ခမရကိုနေမျိုးစင်အဲနောက်ဆုံးပြောချင်တာရှိရင်ပြောပါဗျာကျွန်တော်မေးခွန်းတွေကတော့ဒီလောက်ပါပဲခမရကျေးဇူးတင်ပါတယ်ကျွန်တော်အခုပြောနေတာဟာမှန်တရားကိုဖြစ်ကြောင်းတိုင်တိုင်နိုင်နဲ့သစ္စာဆိုနိုင်နဲ့ကိုကိုကိုယုံကြည်တယ်ခင်ဗျားကိုမြဝင်းကိုမှန်နေပြန်ကြည့်စပိုးချုပ်တိုင်းမှုတွေတတ်မှတ်မှုတွေတန်ရင်မှုတွေယူဝါမှုတွေလောက်ဆုံးမလဲမဝဲနဲ့ကျုံသွင်းခံရတဲ့တသားတည်းကိုမြဝင်းဝင်းကိုယူနီဖောင်းဝင်းလက်နက်ကင်ပြီးတော့မှန်ထဲမှာတဲတဲ့ပြန်ကြည့်ခင်ဗျားမြဝင်းမှာတစ္ဆာရှိမှုရှိနေသလားခင်ဗျားမြဝင်းမှာအနာဂတ်ကိုယုံကြည်နေတဲ့လက္ခဏာပေါ်နေရလားခင်ဗျားမြဝင်းမှာဂုံတိတ်ခါရှိသွားတဲ့ငါတာဝန်ထမ်းဆောင်နေရတဲ့အတွက်ကျင့်နဲ့လာပါပြီဆိုတဲ့ယုံကြည်မှုမျိုးပေါ်နေရလားအေးချာပြန်ကြည့်အပေါ်ဘူးဆိုရင်အနည်းနဲ့မြန်တနေ့နေ့အသေးဆိုးနဲ့သေးခွင့်ခင်ဗျားမှာရှိတယ်အသေးဆိုးနဲ့မသေးခြင်းဘူးလားဂုံတိတ်ကရှိသွားတဲ့ကျွန်တော်တို့ခင်ဗျားတို့ရဲ့ဆွေမျိုးသားချင်းမွေးဖွားကြီးမြတ်တကယ်ချင်းနဲ့ပခုံးဖက်ပြန်ပေါင်းပြီးတော့တကယ်ချင်းငါတရှင်ကမှားခဲ့တာခွင့်လက်ပါကွာမှားခြင်းလို့မဟုတ်ပါဘူးငါနောက်တနပ်ပေါင်းထောက်ထားလို့ပါကွာငါမိန်းမနဲ့သားသမီးကိုချုပ်ထားလို့ပါကွာငါဒီလို့မှမလို့ငါ့ကိုတတ်မယ်ဆိုလို့ငါမတည်ရဲလို့ငါလုတ်ခဲ့ရတာပါကွာအခုတော့ငါမင်းတို့ဖက်ပေါင်းလာပြီတကယ်ချင်းရေဆိုပြီးပခုံးပြေးဖက်ခြင်းသလားအများအခုစဉ်းစားလို့အချိန်မီသေးတယ်